တိုင်ဘက်ပီရူးဖိုက်တာကိုဒီစနစ်သားနဲ့အနိုင်ရသွားခဲ့တဲ့ Joshua Ban အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Night Story Entertainment Facebook နဲ့ YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်မြန်မာပြည်သက်တွေစောင့်မျှော်အားပေးခဲ့တဲ့ Joshua Ban ရဲ့ UFC ဒုတိယမြောက်ပွဲကြီးကတော့ဒီကနေ့မနက်6နာရီကပဲအနိုင်ရလက်နဲ့ပြီးဆုံးသွားခဲ့ပါပြီ Joshua Ban ရဲ့ UFC ပွဲဥထွက်ကလည်း Warrior Fighter Zuma Kulo ကိုအမှတ်နဲ့အသာယူနိုင်ခဲ့သလိုဒီနေ့ထိုးသက်သွားတဲ့ Kevin Borchett နဲ့ပွဲမှာလည်းအလဲထိုးပွဲမဖြစ်ခဲ့ပေမဲ့ဒီစနစ်အသားနဲ့ထိုက်ထိုက်တန်တန်အနိုင်ရခဲ့တာပါ Kevin Borchett နေနဲ့USC ပွဲဥထွက်မှာအဖွဲမလာခဲ့ဘူးလို့ပဲဆိုရမှာပါဒါပေမဲ့ကိုပွဲနိုင်တပွဲသားရှုံးနိမ့်ထားတဲ့ Fighter ကောင်းတယောက်ဖြစ်လို့ Joshua Ban နေနဲ့သတိကြီးကြီးထားပြီးထိုးသက်သွားခဲ့ရတာပါအမနစ်3ကြီးထိုးသက်ရတဲ့ Joshua Ban နဲ့ Kevin Borchett တို့ရဲ့ပထမချီမှာတော့ Rewind မှာပို့တာပြီးပွဲဥထွက်မှာတက်ကြွနေတဲ့ Kevin Borchett ကပိုပြီးလှုပ်ပြနိုင်ခဲ့ပါတယ် Joshua Ban နေနဲ့စာပိုင်းမှာပြိုင်ဘက်ရဲ့ပုံစံကိုလေ့လာပြီးထိုးသက်နေရသလို requirement မှုကြောင့် Kevin Borchett ရဲ့ပြားပေးမှုကိုခံခဲ့ရတာပါ Kevin Borchett ရဲ့ထိုးချက်ကြောင့် Joshua Ban နေနဲ့လဲသွားခဲ့ပြီးချက်ချင်းပြန်ထနိုင်ခဲ့လို့သာပွဲအဖြစ်မပြောင်းခဲ့တာပါဒါပေမဲ့လည်း Joshua Ban နေနဲ့အကောင်းဆုံးကောင်တာတွဲလုံးတွေထုတ်ပြသွားခဲ့တာပါဒုတိယအချီမှာတော့ Kevin Borchett နေနဲ့တက်လုံးပိုင်းကြာသွားခဲ့ပြီး Joshua Ban ရဲ့တိုက်စစ်ဖွင့်ထိုးမှုကိုခံခဲ့ရတာပါJoshua Ban ရဲ့ body kick ချက်ထိုးချက်တွေကဒုတိယချီမှာရှယ်လန်းနေခဲ့တယ်လို့ဆိုရပါပါတတိယချီပြန်အစမှာလဲ Kevin Borchett တရား Joshua Ban ရဲ့ပြားပေးခြင်းခံခဲ့ရသလိုတိတ်တောင်းယူမှုတွေကြောင့်လည်းအခက်တွေ့ခဲ့ရပါတယ်ပွဲချိန်တွင်ပြတ်သားတဲ့အဖြစ်မျိုးမထွက်ပေါ်ခဲ့ပေမဲ့ဒိုင်းဆုံးဖြတ်ခံယူရမှာတော့ဒီစနစ်အသားနဲ့ထိုးသက်သွားခဲ့တဲ့ Joshua Ban ကပဲဒုတိယမြောက်နိုင်ပွဲကိုဖော်ဆောင်နိုင်ခဲ့တာပါPiru Fighter Kevin Borchett ရဲ့ USC ပွဲဥထွက်ကတော့ရလက်မကောင်းခဲ့ပါဘူးပွဲပြီးမှာတော့ Joshua Ban က UFC ရောက်ပထမဆုံးမြန်မာ Fighter ကိုအပေးဝင်ရနဲ့မြန်မာပြည်သက်တွေကိုကျေးဇူးတင်ကြောင်းပြောဆိုသွားခဲ့ပါတယ် UFC Warrior Fighter နဲ့ကိုထက်တွေ့ကြုံပုံများတဲ့ Piru Fighter ကိုအနိုင်ရလက်ရရှိအောင်စွမ်းဆောင်ပြခဲ့တဲ့ Joshua Ban ကို UFC အတိုင်းဝိုင်းကချီးမွမ်းနေကြပါပြီအလဲထိုးပွဲစဉ်မျိုးမဖြစ်ခဲ့ပေမဲ့နိုင်ရလက်ရရှိအောင်စွမ်းဆောင်ပြခဲ့တဲ့ Joshua Ban နေနဲ့နောက်ပွဲစဉ်တွေမှာလည်းဒီထက်ပိုမိုကောင်းမွန်တဲ့စွမ်းဆောင်ရည်တွေကိုထုတ်ပြနိုင်ပါစေလို့တောင်းစုပြုရင်းကျွန်တော်တို့ရဲ့စီစဉ်လေးကိုဒီနေရာမှာပဲရနာလိုက်ပြသေးကြကြည့်ရှုနားဆင်ကြတဲ့အတွက်အားလုံးပဲကျန်းမာချမ်းသာကြပါစေကြကျွန်တော်ကတော့ Night Studio Entertainment ရဲ့ Pin Night တင်ဆက်သူရဲ့ကိုပါ